မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ယနာရဲ့မတ်လ17ရက်နေ့အတန်လွဲအစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေအထဲမှာတော့တိုက်ပွဲဖြစ်နေတဲ့မြောက်ရီတန်ခမ်းညီနောင်စစ်ကောင်စီတပ်စခန်းနေရာကိုစစ်တပ်ကလေကြောင်းစစ်ဆင်ရေးလုပ်ပြီးတိုက်ခိုက်ပစ်ကူပေးနေစေဖြစ်ပါတယ်။ကချင်းစကိုင်းရှမ်းမြောက်ဒေသအဆက်ကတာနဲ့မပိန်ကြားကခလာရ111စခန်းကို KIA နဲ့ပူးပေါင်းတပ်တွေကဒီကနေ့မနက်မှာစတင်တိုက်ခိုက်နေပါတယ်။သတင်းလွှာရီထဲမှာတော့တိုက်ပွဲတွေပိတ်မိနေတဲ့ကချင်ပြည်ဝိုင်းမော်ကစစ်ဘေးရှောင်တွေကိုကယ်ထုတ်လာရင်ပြစ်တတ်မယ်လို့စစ်တပ်ကချင်းချောက်ထားတဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်မှာစစ်မှုထမ်းဟောင်းတွေကိုစစ်မှုပြန်ထမ်းဖို့ဆင့်ခေါ်နေတဲ့အကြောင်းသတင်းပေးပို့ချက်ဂရင်းပြည်မှာလူပြောင်းမှုတွေရှိခဲ့ရင်ဂရင်းနီရဲတပ်ဖွဲ့ KSP ကိုတိုင်ကြားနိုင်ပြီးတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကရင်မြို့သားလူမျိုးရေးတပ်မတော် KNL မဟာမိတ်ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲဆက်လက်ဖြစ်ပွားနေတဲ့မြောက်ဒီတင်ကိုင်းညီနောင်စစ်ကောင်စီတပ်စခန်းနေရာကိုစစ်တပ်ကလေကြောင်းစစ်စင်ရေးပြုလုပ်တိုက်ခိုက်ပစ်ကူပေးနေဆဲဖြစ်တယ်လို့စစ်မေပြင်းတရင်ရင်းမြစ်ကပြောပါတယ်အရင်တပတ်ကလေးကစတင်တိုက်ပွဲဖြစ်ပွားခဲ့တဲ့တင်ကိုင်းညီနောင်စစ်ပြူဟာနဲ့လက်ရောက်ခံတပ်ရင်း၃ရင်းနေရာတွေကိုစစ်ကောင်စီလေကြောင်းက၄ရက်ဆက်တိုက်ပုံကျဲတိုက်ခိုက်နေတယ်လို့ဆိုပါတယ်ဒီကနေ့နာနဲ့ပိုင်းဒီတင်ကိုင်းညီနောင်စစ်ပြူဟာစခန်းဘက်ကတိုက်ပွဲဆက်ဖြစ်နေပြီးချိန်လင်တက်ရင်ခလာရနှစ်ခွန်ကစစ်တပ်ကနေအတွဲလိုက်ပစ်သုံးဟောင်ဝင်စာအမြောက်တွေနဲ့လက်ခတ်တောင်ဖျားကုန်းနဲ့ခြေတော်ရတောင်ဘက်တွေကိုပစ်ခတ်နေတယ်လို့ဆိုပါတယ်အဲ့လိုပစ်ခတ်တိုက်ခိုက်နေမှုတွေကြောင့်ထိုင်းမြန်မာနယ်စအနီးကဂျေးရွာဒေသခံတွေဟာရှေကုတ်ကိုတစ်ဖက်ကန်ဝမ်ဖာကြေးရွာဘက်ဆွေမျိုးမိတ်ဆွေနေအိမ်တွေပတ်မှာတိမ်းရှောင်နေကြပြီးမြမတီမြို့ဘက်ချမ်းကိုလည်းလူဦးရေ4000နီးပါးထိရောက်ရှိလာတယ်လို့မြမတီရက်ဖက်စစ်ပေးဆောင်ကူညီနေသူတွေကပြောပါတယ်စကိုင်းကချင်နယ်ရှမ်းမြောက်အဆက်ကတာမြို့နယ်နဲ့မဘိမ်းမြို့ကြားကစစ်ကောင်စီရဲ့ခလာရ111စခန်းကိုဒီကနေ့မနက်ပိုင်းကစလို့ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်နေပြီလို့ KIA တပ်နဲ့နှိစက်သူတယောက်ကပြောပါရယ်စခန်းတိုက်ခိုက်ခံရပြန်နောက်မနက်7:00လောက်မှာတော့ကင်းထောက်လေရင်နဲ့ပတ်ဝဲခဲ့တယ်လို့လည်းဆိုပါရယ်အဲ့ဒီခလာရ111တပ်စခန်းဟာရှမ်းပြည်နယ်မြောက်ပိုင်းမဘိမ်းမြို့နယ်ငအိုးရွာအနီးကတာနယ်ရွှေလီတံတားအဆက်မှာရှိတာဖြစ်ပြီးအင်အား200ကျော်နဲ့တက်ဆွဲထားသလိုမျိုးလကတာရှမ်းမြောက်ဘက်တွင်မှာစစ်ရေးလှုပ်ရှားနေတဲ့တပ်ရင်းတွေစုပေါင်းပြီးတော့အထိုင်ချထားတယ်လို့ဆိုကြပါရယ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေဟာမတ်လ9ရက်နေ့ကစပြီးမြစ်ချနာပမော်လမ်းပိုင်းကစစ်ကောင်စီရဲ့တပ်စခန်းတွေကိုဇက်တိုက်တိုက်ခိုက်သိမ်းပိုက်နေပြီးဗျူဟာကျတဲ့တောင်ကုန်းတွေနဲ့တပ်စခန်းကြီးတွေကိုသိမ်းပိုက်ထားပြီးဖြစ်ပါရယ်ကချင်ပြည်နယ်ဝိုင်းမော်အောင်မြင်နေ့ကျေးရွာမှာစစ်တပ်ကထွက်ခွင့်မပြုလို့လူဒါတန်အဖြစ်ခံနေရတဲ့ဒေသခံတွေကိုကယ်ထုတ်ဖို့ခက်ခဲနေတယ်လို့သိရပါတယ်။မတ်လ10ရက်နေ့ကစပြီးအောင်မြင်နေ့ဒေသခံပြည်သူတွေကိုရွာထဲကနေထွက်လာလို့မရအောင်ရွာဝင်ထွက်လန်းတွေအားလုံးကိုစစ်ကောင်စီတပ်ကဝလုံးတန်းပိတ်ဆို့ထားတာဖြစ်ပြီးဒီကနေ့မွန်းလွယ်ပိုင်းအထိဒေသခံပြည်သူတွေကိုကယ်ထုတ်ဖို့ညှိနှိုင်းလို့မရသေးဘူးလို့ဆိုပါတယ်။ပိတ်မိနေတဲ့အောင်မြင်နေ့ဒေသခံပြည်သူတွေရွာထဲကကယ်ထုတ်ဖို့အတွက်ပါတာရေးအဖွဲ့အစည်းနဲ့ငင်းချမ်းရဲ့ကျိုးအဖွဲ PGG တို့ကညှိနှိုင်းခဲ့ကြပေမဲ့ကချင်ပြည်နယ်မှာပတ်ခတိုင်းမှုကတဆုံတရာပြန်နေပြောကြားတာမရှိဘူးလို့ဆိုပါတယ်၄ရက်ကြာကြေးရွာတွင်ပိတ်ဆို့ခံထားရတာကြောင့်အစအတော့ပြက်လက်တဲ့အပြင်ရွာသားတချို့ကလည်းလက်နဲ့ကြီးကြီးထိမှန်ပြီးတေဆုံးတာတွေလည်းရှိနေတယ်လို့သိရပါတယ်အောင်မြင်နစ်ကြေးရွာမှာအင်ချင်နေရာကျော်ခန့်နေထိုင်ကြပြီးတရက်ခံပြည်သူအလုံးနီးပါးပိတ်မိနေတာဖြစ်ပါတယ်ကရနီပြည်ဖာဆောင်မြို့ပေါ်မှာတိုက်ပွဲဖြစ်ပွားပြီးနောက်တောတောင်ထဲမှာဆစ်ရှောင်နေရတဲ့ပြည်သူတွေတဲ့ကလေးတွေအပါအဝင်လူကြီးတွေဟာအရေးပြားအနာဖြစ်ပွားနေကြပါတယ်။တောတောင်တွေထဲမှာတဲထိုးပြီးတော့နေနေရတာကြောင့်ပိုးမွှားနဲ့တိရွက်တွေထိမိတဲ့အတွက်ရားရံနေကြသလိုတုံးဆွဲတဲ့ရေကြောင်လည်းဖြစ်နိုင်တယ်လို့ဆိုကြပါတယ်။အရေးပေါ်အတွက်တောက်ဆေးအပြင်လိမ့်ဆေးလည်းမရှိတာကြောင့်ပျောက်ကင်းမှုမရှိဘဲပိုးပြီးတော့အဖြစ်များလာတယ်လို့ဆစ်ဘေးရှောင်တွေကပြောပါတယ်။အဲ့ဒီဆစ်ရှောင်စခန်းမှာဖာဆောင်မြို့ကထွက်ပြေး
တိန့်ဆောင်လာတဲ့စစ်ဘေးရှောင်လူဦးရေ900ကျော်ရှိပြီးအရေးပြားအနာဖြစ်တဲ့သူကလေးအပါဝင်လူကြီးစုစုပေါင်းအယောက်30ကျော်ရှိနေတယ်လို့ဆိုပါတယ်ဖေဖော်ဝါရီလ29ရက်နေ့ကစတင်တဲ့ဖားဆောင်မြို့တွင်းတိုက်ပွဲဟာဒီနေ့ချိန်ထိဆက်လက်ဖြစ်ပွားနေဆဲဖြစ်လို့စစ်ဘေးရှောင်နေရတဲ့ဒေသခံတွေဟာနေရက်ကိုပြန်ပြီးတော့နေလို့မရသေးပါဘူးရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါတိုက်ပွဲတွေပြင်းထန်နေစေဖြစ်တဲ့ကချင်ပြည်ဝိုင်းမော်မြို့နယ်အောင်မြင်နစ်ကျေးရွာမှာစစ်တပ်ကဒေသခံပြည်သူတွေကိုကယ်ထုတ်ခွင့်မပေးတဲ့အပြင်ရွာတွေကထွက်လာရင်ပြစ်တတ်မယ်လို့ချင်းချောက်ပြောဆိုထားတယ်လို့ဆိုကြပါတယ်အခြေအနေအသေးစိတ်ကိုကချင်သတင်းဌာနကအမိုးအတင်ဆက်ထားပါတယ်တိုက်ပွဲပြင်းထန်နေစေဖြစ်တဲ့အောင်မြင်နစ်ကျေးရွာမှာစစ်တပ်ကဒေသခံပြည်သူတွေကိုရွာအသွင်းကနေကယ်ထုတ်ဖို့ကြိုးစားနေပေမဲ့ထွက်ပြေးရင်ပြစ်တတ်မယ်လို့ချင်းချောက်ပြောဆိုထားတာကြောင့်ဒီကနေ့အထိကိုပိတ်မိနေစေဖြစ်တယ်လို့စစ်ရှောင်ကူညီနေသူတွေကပြောပါတယ်။မလာရှီရဲ့နေကစပြီးတော့ပိတ်မိနေတဲ့အောင်မြင်နစ်ဒေသခံပြည်သူတွေကိုရွာတွေကနေထွက်လာလို့မရအောင်ရွာထွက်လန်းအလုံးကိုဝလုံးတန်းပိတ်ဆို့ထားတာဖြစ်ပြီးတော့ဒီကနေ့မနက်ပိုင်း10နာရီဝန်းကျင်အထိဒေသခံပြည်သူတွေကိုကယ်ထုတ်ဖို့ညှိနှိုင်းလို့မရတဲ့အခြေအနေမှာရှိနေတယ်လို့ညှိနှိုင်းကူညီပေးနေတဲ့တာဝန်ရှိသူတယောက်က KNG ကိုပြောပါတယ်။နေကရတယ်မရနာမှုစွာရောက်ခဲ့နီလန်းတွေရှာပြီးမဲ့ထွက်ရင်ပြစ်မယ်ဆိုတဲ့အနေအထားမှာရှိနေတယ်စစ်တပ်ကရွာသားတွေအကုန်လုံးကိုရွာဖုံးကြီးကျောင်းတွေမှာပိတ်ထားပြီးတော့သူတို့ကရွာထဲမှာဆေးရည်လို့ရှာနေတယ်အောင်မြေတစ်တို့ထွက်မယ်ဆိုရင်လည်းဝလုံးတန်းပိတ်ထားတယ်ရွာသားတွေနဲ့ဘာသာရေးဆိုင်တွေနဲ့ညီအစ်ကိုတွေဘလုံးကြီးရဲ့အဆင်မပြေဘူးနောက်ဆုံးပြည်စည်းကြီးနဲ့ညီနိုင်ပေမဲ့တိုင်းမှုကအဖြစ်မပေးသေးဘူးပိတ်မိနေတဲ့အောင်မြင်တဲ့ဒေသခံပြည်သူတွေရွာတွေကကယ်ထုတ်ဖို့ရန်အတွက်ဒေသခံဖုံးကြီးဆရာတော်တွေနဲ့ဘာသာရေးအဖွဲ့ကြီးတွေကတာဝန်ရှိသူတွေညှိနှိုင်းဆောင်ရွက်ခဲ့တယ်လို့ငင်းချမ်းရေးအကျိုးဆောင်အဖွဲ့ PCG ကထပ်မံညှိနှိုင်းပြောဆိုပေမဲ့ကချင်ပြည်နယ်တိုင်းမှုကတစုံတရာပြန်လည်ဖြေကြားခြင်းမရှိသေးဘူးလို့ဆိုပါတယ်မလ17ရက်နေ့ဒီကနေ့အထိအောင်မြင်တဲ့အောင်မြင်တဲ့ကြေးရော်အနီးတစ်ဝိုက်မှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေဖြစ်ပြီးတော့အခုလိုကြေးရော်အတွင်းမှာပိတ်ဆို့ခံထားရတာကြောင့်အစားအသောက်ပြတ်လက်တဲ့အပြင်ရွာသားတချို့ကလက်နက်ကြီးထိပြီးတိတ်ဆုံးသွားတဲ့သူတွေပါရှိတယ်လို့သူကဆက်ပြောပါတယ်။အေးရကူနာမတေချမ်းတော့ကြုံမယုံဘူးလို့အစားရတယ်ဟိုမှာနေဒေသခံတွေထွက်ချင်တာကရွာထဲမှာအစားအသောက်ခက်တယ်။ကလေးတွေဒုက္ခရောက်နေတယ်။ရွာထဲမှာတိတ်ဆုံးတဲ့သူတွေလည်းရှိနေတယ်။တိတ်ဆုံးတဲ့သူတွေကိုတော့ရွာရဲ့ခြံဝန်းနေရာတွေမှာမြေမြုပ်တို့ကြိုခိုင်းတယ်။ဘလို့မှထွက်လို့မရဘူး။မြောက်ဘက်ပိုင်းကလည်းလက်နက်ကြီးပစ်တယ်။ဒီကျောင်းနဲ့လည်းဘုံလာကျဲတယ်။ဒရုန်းနဲ့လည်းပစ်ခံရတယ်မြေပြင်မှာရောပြစ်ခတ်နေကြတော့ရွာသားတွေကကြောက်ပြီးအကုန်ထွက်ချင်ကြတယ်ဒါကြောင့်အကုန်ထွက်နေဖို့တခါကြံကောင်းနေတယ်မရှာနေတော့ဖြစ်အဲ့လေပြေးမယူတော့တဲ့ကောအောင်မြင်တဲ့ကြေးရွာမှာအင်ဂျင်နီယာကျော်ကန်းလောက်နေထိုင်ကြပြီးလက်ရှိမှာဒေသခံပြည်သူအလုံးနီးပါးကထွက်လာလို့မရအောင်ပိတ်ဆို့ခံထားတာဖြစ်ပါတယ်မုံပြင်းနယ်မှာစစ်မှုပြန်ထမ်းဖို့စစ်မှုထမ်းဟောင်းတွေကိုစစ်ကောင်စီကအစတင်ပြီးတော့ဆင့်ခေါ်နေတယ်လို့ဆိုပါတယ်တန်လွင် time သတင်းဌာနကချီလီယာသတင်းပေးပို့ထားပါတယ်ဆရာနာသိယူချင်းကနေ၃နှစ်ပြည့်ကာလအထိစစ်မျက်နှာများစွာရင်ဆိုင်ထားရတဲ့စစ်ကောင်စီတပ်ဟာမြေပြင်ထိတွေ့တိုက်ပွဲတွေမှာမစုံတမ်းခံစစ်စခန်းတွေကနေတရင်အလဲဒေသကိုကဲမှုနဲ့စစ်စင်ရေးကိုကဲမှုဌာနချုပ်အထိဆုံးရှုံးမှုများစွာနဲ့လက်လွတ်ခဲ့ရတာပါဒီအချိန်အနေမှာစစ်ကောင်စီကစစ်မှုထမ်းဟောင်းတွေကိုပြန်လည်ခေါ်ယူနိုင်ဖို့အာဏာရှင်ဟောင်းဦးတန်းရွှေလက်ထက်2010ခုနှစ်မှာပြဋ္ဌာန်းခဲ့တဲ့အရန်တပ်ဖွဲ့ဥပဒေကိုပြီးခဲ့တဲ့ဖေဖော်ဝါရီလ13ရက်နေ့မှာအသက်သွင်းခဲ့တာဖြစ်ပါတယ်စစ်မှုထမ်းဟောင်းတအူးကတော့လက်ရှိမှာစစ်ကောင်စီဟာစစ်တပ်ကနေ၃နှစ်အတွင်းအငိမ့်စားယူထားသူတွေနှုတ်ထွက်ထားသူတွေကိုအရန်တပ်ဖွဲ့အတွက်ပြန်ခေါ်နေပြီးတကြံအလွန်မှာမွမ်းမံတင်တန်းပေးဖို့ရှိတယ်လို့တန်လွင်တိုင်းကိုပြောပါတယ်၃နှစ်တွင်းကိုစစ်ခေါ်နေပြီကြံပြီးစမ်းပတ်ပြီးတော့၃နှစ်တွင်းစခေါ်နေတာဦးကနေရွေးပါရမှာပဲခေါ်နေရှုပ်တော့မများတော့ဟိုအဖြစ်နဲ့ပတ်ပြီးတော့၃နှစ်တွင်းမှာအခုခေါ်နေသူရ၃နှစ်တွင်းမှာအခုတော့တချို့ကြီးတချို့ကြီးဟိုအဖြစ်နေခေါ်ထားပြီးကိုယ်တော်ကတော့ဘာမှတော့စပြီးတော့ဟိုတောင်းထမ်းတော်မူရေခေါ်ရတူပြီးတော့တော့ပေါ့ဘူးဒီစီမံချက်ထလာပြီးတော့တော့ကဇံပြီးတဲ့ဘူးပါမှာ
ပြန်ပြီးတော့မီသားတရက်နေ့နဲ့စတဲ့တင်ပို့မလို့ပြီးရတယ်။အရန်တက်ဖွဲ့ဥပဒေအရစစ်တပ်ကနေနှုတ်ထွက်ခွင့်ရထားသူတွေနဲ့အငိမ့်စားယူခွင့်ရသူတွေဟာထွက်ခွင့်ရတဲ့နေ့ကစပြီး9နှစ်အထိအရန်တက်ဖွဲ့ထဲမှာစစ်မှုထမ်းဆောင်ဖို့တာဝန်ရှိသလိုကာကွယ်ရေးဦးစီးချုပ်အနေနဲ့မိမိဆန္ဒအလျောက်အဲ့ဒီလူတွေကိုအရန်တက်ဖွဲ့ဝင်အဖြစ်ခန့်အပ်နိုင်တယ်လို့ပြထန်းထားတာပါ။အရန်တပ်ဖွဲ့ဝင်တအူးအနေနဲ့နိုင်ငံတော်အကျိုးအလို့ငါဆက်လက်တာဝန်ပေးအပ်ဖို့လိုအပ်ရင်တတ်မှတ်ကာလ9နှစ်ထက်ကျော်လွန်ပြီးကာကွယ်ရေးဦးစီးချုပ်ကတာဝန်ပေးအပ်နိုင်တယ်လို့လည်းဥပဒေမှာဖော်ပြပါရှိပါတယ်။အရန်တပ်ဖွဲ့ဥပဒေအရစင့်ခေါ်ခံရတဲ့သူတွေဟာတတ်မှတ်နေရာတတ်မှတ်အချိန်အတွင်းစစ်မှုထမ်းဖို့လာရောက်ရမှာဖြစ်ပြီးလာရောက်ခြင်းမရှိဘဲပြက်ကွက်ပါက3နှစ်ထက်မပိုတဲ့ထောင်ဒဏ်ငွေဒဏ်အပြင်ဒဏ်နှစ်ရလုံးချမှတ်နိုင်တယ်လို့သိရပါတယ်။နိုင်ငံရေးစီရေးလေလာတုံသက်သူဦးတန်းစိုးနိုင်ကတပ်ဖွဲ့စည်းပုံမပြည့်မီတဲ့အပေါ်အင်အားအသေးအတန်လိုအပ်နေတာဟာမြင်သာစေပြီးစစ်မှုထမ်းဟောင်းတွေနဲ့အားဖြည့်တာဟာအမဖြစ်ဘူးလို့သုံးသပ်ပါတယ်။ခုပြန်ပြီးဖြည့်ရတဲ့ဆွေးနွေးရစစ်မှုထမ်းဘဝအနေပြီးငင်းစားယူထားရတယ်လေ။ထောင်ကြပြီးဆိုတော့ငါတို့ကအခုကြသူ့စစ်တပ်ရဲ့ကြဆင်းနေတဲ့အင်းသွေးနဲ့စစ်မှုထမ်းခြင်းနဲ့ဆန္ဒတွေပြင်းပြနေတဲ့စစ်တပ်ကိုဒီလူတွေနဲ့အားဖြည့်တာအားမဖြစ်တဲ့တဲ့ပြန်ပို့ပြီးတော့အားရောတော်ကြာအကြောင်းရှိတယ်လို့ကျွန်တော်တို့သုံးသပ်ပါတယ်ခင်တပ်ပြေးတွေကိုပြင်းပြင်းထန်ထန်အေးအေးယူလေးရှိတဲ့စစ်တပ်ဟာနိုင်ငံအာဏာကိုသိမ်းယူခြင်းကစပြီးခုခံတော်လှန်စစ်ကြောင်းအင်အားပြုံးတိမှုကိုဖြစ်တင်းနိုင်ဖို့စစ်ပြေးတွေစစ်မှုထမ်းဟောင်းတွေနဲ့ဆွေးခွင့်ကြထားသူတွေကိုပါပြန်လည်လက်ခံနေရတာပါကရနီပြည်တဲ့လူပြောက်တာမျိုးဖြစ်ခဲ့ရင်ကရနီပြည်ရဲဌာန KSP ကိုတိုင်ကြားနိုင်ကြောင်းကရနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကအသိပေးပြောကြားလိုက်ပါတယ်အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာစုစည်းထားပါတယ်ကရနီပြည်တွေတိုက်ပွဲတွေကြောင့်တင်းချောင်နေကြတဲ့ပြည်သူတွေဟာအကြောင်းမျိုးမျိုးကြောင့်ပျောက်ဆုံးတာရှိနေပြီအဲ့ဒီပျောက်ဆုံးမှုတွေအတွက်ဂရီနီပီရဲ့ဌာန KSP ကိုတိုက်ကြားနိုင်တယ်လို့ဂရီနီပီချန်ကာလာအုပ်ချုပ်ရေးကောင်စီ IEC အတွေ့အမြင်နှစ်ဦးပညာကပြောပါတယ်။အကဲလူပြောက်တာတွေတင်ညာထင်တာတွေပဲပြောလူပြောက်တင်ညာတာပဲပြောပါတော့။ဒါပေမဲ့အကောင်းဆုံးကတော့ကျွန်တော် IEC အနေနဲ့ဘာလို့ပြုလို့ရလဲဆိုတော့ကျွန်တော်ဒီလူလုံထွေးနဲ့ဝန်ဆောင်မှုဌာနရှိတယ်ပေါ့နော်။အဲ့ဒီအောက်မှာ KSP ဆိုတာရှိတယ်ပေါ့နော်။ဂရီနီပီနဲ့ရဲတပ်ဖွဲ့ပေါ့။အဲ့တော့ဂရီနီပီရဲတပ်ဖွဲ့မှာအမှုတော်ပြီးတော့မှတိုင်ကြားဖို့တော့လိုအပ်တော့ပေါ့ဒါအကောင်းဆုံးလိုတဲ့ဟာပေါ့နော်ဟိုအဲ့ဒါကိုဥစားပြရမယ်ပြီးတော့မှအဲ့ဒါပတ်သက်ပြီးတော့မှ KSP ကနေလိုအပ်တဲ့ဆိုတော့စစ်ဆေးမှုတွေလိုအပ်တဲ့တို့နောက်ဆက်တွဲလုပ်မလုပ်ကနေသူတို့လုပ်ပေးလိုက်မယ်ပေါ့နော် Grainy Bee Like Community ပေါ်မှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြို့နယ်လူထုတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပြီးရှမ်းပြည်နယ်တဲကိုတိမ်းရှောင်ကြရသူတွေလည်းရှိနေပါတယ်လက်ရှိမှာလည်းရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်အတွင်းမှာတိုက်ပွဲဖြစ်ပွားနေတဲ့အတွက်ထက်ဆစ်ဆက်ဆောင်နေရတဲ့ Greeny ဒေသခံတွေဟာပြည်နယ်အပြန်လမ်းမှာပျောက်ဆုံးတာတွေရှိသလို Greeny B ကနေရှမ်းပြည်ဖက်အသွားလမ်းမှာလည်းသတင်းမကြားသိရတော့ပဲပျောက်ဆုံးတဲ့ပြည်သူတွေလည်းရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်ပြည်သူတွေပျောက်ဆုံးတဲ့သတင်းနဲ့ပတ်သက်ပြီး KSP လူမှုကိုရက်စာမျက်နှာမှာတိုက်ကြားလာတာတွေရှိသလိုလူကိုယ်တိုင်စခန်းထိလာရောက်တိုက်ကြားတာတွေလည်းရှိတယ်လို့ KSP ရဲ့အဖွဲ့ကပြောပါတယ် KSP အနေနဲ့တနိုင်တဲ့ဘက်ကနေကူညီဆောင်ရွက်ပေးနေတယ်လို့ Greeny Bee ရဲ့ဌာန KSP ရဲ့တာဝန်ရှိသူကိုဘိုဘိုကအခုလိုပြောပါတယ်ဒီလူပြောက်လာတိုင်းတိုင်းရှိတဲ့ကရှိလို့ရှင်တော့ကျွန်တော်တို့ကအဲပြောက်တဲ့လူကိုတို့ဘာကြောင့်လဲပေါ့နော်တချို့ကတော့အမှုကိစ္စရနေညှိဆောင်အောင်လို့မှအဖမ်းခံရတော့မျိုးအဲဖမ်းခံရပြီဆိုရင်ကျွန်တော်ဘယ်စကားမှဖမ်းတာလဲအဲ့လိုမျိုးပြန်ပြောပြပေးတယ်ဘာမှုနဲ့ဖမ်းခံရတာလဲပြောပြတာရှိတယ်ကအဲ့လိုအလိုမဟုတ်ပဲနဲ့တခြားတော့လည်းလူပြောက်ပါမျိုးဆိုတော့ကျွန်တော်လူပြောက်တိုင်တန်းဟောဘောလုံးလူပြောက်တိုင်ချက်ဖွင့်ပြီးလဲဖွင့်ပြီးတော့မှကျွန်တော်စခန်းနေရာနေဒီပြောက်တဲ့လူတွေကျွန်တော်တက်နိုင်တော့ဒီရဲဘော်တွေမှာဒီစခန်းလေးမှာဖြတ်ပြီးမှလူတပ်ပုံတွေဖြတ်ပြီးမှလူရှာပေးတာလုပ်ပါတယ်ဗျာဟုတ်မတူညီတဲ့ပျောက်ဆုံးမှုတွေတဲ့ဖန်ဆီးခံရတဲ့ပြည်သူတွေအတွက်အမှုလိုက်ပါစစ်ဆေးဆောင်ရွက်နေတာရှိပြီးပျောက်ဆုံးသွားတဲ့သူတွေအတွက်တော့လူပြောက်တိုင်စာဖွင့်ပေးနေတယ်လို့ကိုဘိုဘိုကဆက်ပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။